New Family Channel ကိုအမြဲဝင်ရအားဖြင့်ပြင်နေကြတယ်ချစ်ခင်လေးစားပါတော့နှွေဦးမိသားစုအပေါင်းတို့ရေကျမတို့ရဲ့နှွေဦး Family Channel လေးကနေပြန်လေးကြိုဆိုလိုက်ပါတယ်နော်ရှင်နီမာလဲဆရာမကြီးခင်နေယူရေးသားထားတယ်မွေလုံချင်းဝတ္ထုရှင်မအပိုင်းစနစ်ကိုဆက်လက်ဖက်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျမနေအတူလိုက်ပါလို့နားတော်တာဆင်ခံစားပြီးကြပါအောင်နော်မွေအပိုင်းစနစ်ထို့ညတွင်အထွတ်သည်ခေါင်းရမရှိအိတ်ခမ်းနှခမ်းအနှင့်အနောက်ဖက်အိတ်ခမ်းတွင်အေရဤအရှိဘက်တွင်ကိုကိုနိုင်ကအိတ်သည်အခမ်းပြတင်းများမှမီးရောက်များသည့်ခြံထဲရှိတစ်ပိများပေါ်တွင်လင်းနေ၍တယောက်ခံမှတယောက်မအိတ်သေးကြောင်းကိုသိနိုင်သည်ညင်ဦးပိုင်းသည့်အမှန်တော့ထူထောင်လာတော်လဲတိတ်ဆိတ်လွန်း၍အင်မတန်ရှည်လျားလှသည်ဟုအထွတ်ကထင်သည်သူသည်လှပသောအင်ကြီးမှတိတ်ဆိတ်နေသည်ကိုတီမခံနိုင်သလိုဖြစ်လာ၏အိတ်ခံမှထွက်လာကအပေါ်တက်လေကားသည့်အိတ်ခံတွင်ထိုင်လိုက်သည်အပြင်တွင်လေထန်၍မိုးတက်လေတိုက်ခတ်နေပုံရ၏သူသည်ရေဒီယိုဂရနာသို့ကပ်လိုက်ကရေဒီယိုကိုဖွင့်လိုက်လျင်ရေဒီယိုမှဂီတသံကြောင့်တိတ်ဆိတ်နေသောအိမ်မှာအနေငယ်လှူရှားလာသလိုဖြစ်လာတော့သည်တချင်းတမဆုံးခင်ကိုကိုနိုင်သည့်အိတ်ခံထဲမှကမန်ကနန်းထွက်လာ၏အတုကိုအံ့အားတင်းတလုံးကြီးကအတုဖွင့်လာလို့မိလိုက်၏ဟုတ်ကဲ့တစိတ်ဒီကံမှာအတုရဲ့ဒီတချင်းကိုကျွန်တော်နားမထောင်မရစေနဲ့အတုသည်အသာထသွားကရေဒီယိုကိုပိတ်လိုက်သည်အတုကလထိုင်တွင်ပြန်ထိုင်လိုက်လျင်ကိုကိုနိုင်သည်သူ့အနာရင်လာထိုင်သည်ကျွန်တော်ခုခေတ်တချင်းအဆူကြော်တွေကိုရောတချင်းတွေကိုရောသိအထင်မကြီးဘူးဒီကိုမင်းသူရဲ့ပုံပမာတခြင်းကိုတော့ကျွန်တော်သိဆွဲတာပဲရတပါရဆိုရမှာပေါ့မွေးနဲ့ခွေးနေရခြင်းဒီတခြင်းတန်ကိုကျွန်တော်နားထောင်လို့မရဘူးဒါတော့ပဲကျွန်တော်စိတ်ကိုလှူရှားစီတာပဲသူဒီစကားစတက်က secret တလိပ်မိကြီးတောင်းလိုက်ဤအနာရင် secret ပြများသည်လဲပြန့်ကျဲနေဤအိတ်ချင်လာပုံနိုင်မီလာပုံလဲမရပြီအသည်အသင်ဖြစ်သောလူမမာကိုစောင့်နေသည်လဲမဟုတ်ပြီသို့တော်ကိုကိုနိုင်သည်သူ့ကိုကြည့်ရသည်မှာရင်မရှင်းနိုင်သည်စိတ်မချသည်၍အိမ်ရန်ဆိတ်ရှိပုံမရပေကျွန်တော်ပြောရခဲ့တဲ့အတော်တနည်းနည်းတစ်ချင်းချင်းတစ်ခါခါမှာအတော်လည်းမိမယူအောင်ပါပဲအခုလည်းမိမတွေအမြောက်များကိုအတွတ်တွေးခဲ့ဘူးမှာပဲကိုကိုနိုင်သည် secret မှာတလိမ့်လိမ့်ထွက်လာတော့မိခိုးငွေကိုကြည့်ရင်ပြော၏ယောက်ျားတွေဟာတစ်ခါတစ်ခါလက်ထပ်ပြီးမိမတစ်ယောက်ကိုယူလိုက်ကြတိုင်းရှင်နေကနှစ်နှစ်ကာကာမရှိဘူးဆိုကြပါစို့ခန္ဓာကိုယ်ချင်းသာပူပေါင်းလို့ရတယ်စိတ်ချင်းကမရဘူးဒါပေမဲ့အဲ့ဒါကိုပဲညားတယ်ပေါင်းတင်တယ်လို့ထင်နေကြတာကိုတခါတခါတော့လေကျွန်တော်တို့ရှင်နေကအင်မတန်မြင့်မြတ်နုံနုံရှိတဲ့မိမကိုကျွန်တော်တို့ဟာမရကြပါဘူးအတူတဘဝမှာတက်တန်းတစ်ခုမှမြင်နိုးတဲ့သူရဲ့လို့တွေ့ခဲ့ဘူးမှာပဲအတူဒီနာထောင်ရာမှပြုံးလိုက်ခါပြန်ပြောမိ၏တွေ့ဘူးပါလေကိုကိုနိုင်ကျွန်တော်မျက်နှူတဲ့သူကိုကျွန်တော်ခုထိစောင့်နေတော့မှာပဲဟုတ်လားအေးဗျာလောကကြီးကတစ်ခါတခါအင်မတန်မမျော်လင့်တာတွေစမ်းကြည့်တာတွေဖြစ်တတ်တယ်နော်ကျွန်တော်ကတော့ကျွန်တော်တကယ်မျက်နှူတဲ့မိမကိုတကယ်ရခဲ့တာပဲဒါပေမဲ့ကျွန်တော်ရဲ့အမားကြောင့်မွေးကကျွန်တော်ကိုစိတ်နာမှဆိုးတယ်ကျွန်တော်လည်းဘယ်လိုဖြစ်လဲမသိဘူးစိတ်လွတ်သွားတာပါပဲမိမကမိမျိုးသူရှမ်းစက်အသားလာလာနဲ့ပြပြဖြူဖြူရှိတယ်။ဒါပေမဲ့အဲ့ဒီအလားတွေကကျွန်တော်ကိုဆွဲမထားနိုင်ဘူး။ကျွန်တော်မှားပြည့်တယ်ဆိုသိကြောက်တာပဲ။ဘာလို့လဲဆိုတော့ဒီလိုဖွင့်ပြောရတာယောက်ျားမပြီးတရားလဲကြပါလေလေ။အဲ့ဒီမိမစားမျိုးတွေမှာအုံနောက်ရဲ့စဉ်းစားဉာဏ်နဲ့နှလုံးသားရဲ့ခံစားမှုရဲ့လို့မရှိဘူး။ကျွန်တော်ဆိုတဲ့အကောင်ကလဲစာတအုပ်ဖက်ပြီးဆွေးနွေးခြင်းနဲ့အဲ့ဒီဆွေးနွေးဖို့ပြဿနာတစ်ခုခုကို
ဖြည့်ရှင်းမှုဆိုတာတွေပါမှသူကောင်းနေမှာမရှိဘူး။နိုင်လွန်ပါတိတ်လောက်ပဲသူတို့နှုတ်ခမ်းတွေကထွက်တယ်။ခဲ့တယ်ဗျာကျွန်တော်စစ်ဖို့ဖြစ်ပြီးကြောက်နေတယ်။ဘာကိုကြောက်လဲဆိုတော့မွေးရကျွန်တော်ကိုစိတ်နာမှာခွဲသွားမှာ။သူဒီတကယ်ပင်ကြောက်ရွံ့ဆိုရင်ဟန်ရှိ၏။သူမျက်လုံးအသွင်ပြင်သည်တကယ်ပင်ပူပန်သောနှလုံးသားမှအရေးရောက်များပေါ်လွင်နေသည်။မွေးမှကျန်းမာရေးသာကောင်းလာရင်တော်တော်ထောင်းတက်မဲ့မိန်းမပဲ။ကျွန်တော်သူ့ကိုချက်တာကသူဟာသူဖန်တီးတတ်တယ်ဆိုတဲ့သူဒီအရေးချင်းလေးကိုချက်တာပဲ။အတွသည်နှစ်ယောက်တိုင်ချင်းကလထိုင်မော်ရင်လှဲချလိုက်၏။လော်တက်ကိုကိုင်းကရေစံတလက်ရေစုံတလက်လော်ခဲ့သောမွေး၏ငငယ်ကတရံကိုမြင်အောင်လာပြန်သည်။ငယ်တော့ကဒီလိုလှိလုံနိုင်သောစိတ်ဓာတ်ကိုချီးကျူးပွဲအရေးချင်းဟူ၍မအောင်မီရှင်စရာခေါင်းမသောကောင်းမလေးတယောက်အဖြစ်မှတ်ထင်ခဲ့၏ယခုမှသူမျက်စိအောက်တွင်အတ္တိဒုက္ခတွင်တပုံတပင်ကြားကရည်စံလှော်ခဲ့သောအဖြစ်သည်အရေးအချင်းတကူသာသည်ရန်ကုန်ပတ်ဝန်းကျင်သည်တော်မှတလာသောစင်ရဲသူလေးများဒုက္ခရောက်ချင်းစိတ်ဓာတ်ပြပြချင်းတွင်အလွန်ဝါမြို့ဖြစ်စည်းလွယ်သောပတ်ဝန်းကျင်ဖြစ်၏ကားနှင့်နိုင်လွန်ပင်လယ်ဝဲဆုံးဆုံးမြို့ကဘဝဆုံးကြသည်သာများခဲ့၏။မွေးကတော့ခုံပနက်စည်း၍ပိတ်အင်ဂျီဝိကသူသည်မျက်စိစုံမိတ်၍ရေစံလှော်ခဲ့သည်တကား။ယခုမွေး၏ချင်းကိုတီး၍ချီကျူးမိ၍လဲချီကျူးယုံသာရှိတော်မည်။မြောင်များစွာနောက်ကျခဲ့ပြီမဟုတ်ပါလား။ကိုကိုနိုင်သည်စလိတ်ကိုဖိတောက်ဆဲဖြစ်၏။အတုသည်ဘာကြောင့်သူတို့နှစ်ယောက်ယခုလိုအချိန်ဖြုန်းသည်ကိုတွေးကြည့်မိ၏။ကိုကိုနိုင်အိတ်ကြဆိုလား။မွေးလဲအိမ်မှာပါပြီးတော့ကျွန်တော်တို့ဘာကိုစောင့်နေကြတာလဲမွေးဟာအဖြေချက်ချင်းပြောမှလည်းမဟုတ်ဘူးအိတ်ကြဆုံးနော်ကိုကိုနိုင်ဒီငေါ့ခနေထားလိုက်ဤမွေးလဲဒီညအိတ်နိုင်မှာမဟုတ်ပါဘူးဗျာဟာဟုတ်တယ်ညနေနေပြီသူဒီအပြောလွှဲတော့လဲအိမ်မရင်လမ်းလျှောက်သူလို့အခန်းထဲသို့စိုက်လိုက်မတ်တက်လျှောက်သွားတော့သည်အတွတ်မွေးအိမ်သူမရောက်သေးမှလေးရက်တိတိရှိသွားပြီဗျမနီကညနေလောက်တွင်မွေးသည့်အဖြစ်တစ်ခုခုကိုကိုကိုနိုင်တို့ပေးပြီးဖြစ်ပေမည်။ယခုထိတော့ပါတဲ့မှမကြားရသေးပြီ။မိမိကလည်းဝါခဲမကိုပြန်နေ၍အိမ်တွင်မရှိပေ။သူမတယောက်တည်းအဆုံးနာလူနာအားစောင့်ရှောက်၍အသင်အတွက်အလုံရှုံနေသည်။ထိုအသင်အတွက်လူနာဟောင်းဦးကျော်မြင့်ဆိုသူကအတွင်မူတာဝန်ကိုယူကဆရာဝန်တယောက်ကတွဲဖက်အတွင်မူဖြစ်သည်။နေရာရှာဖွေရေးအဖွဲ့ခွဲတွင်မူမွေးကအတွင်မူဖြစ်၍သူကအဖွဲ့ငယ်၏ဥက္ကဋ္ဌဖြစ်၏။ညနေပိုင်းတွင်မွေးတို့အိမ်မစီသို့ထွက်လာခဲ့၏။ရာသီဥရုမသားရသည်မဆိုနိုင်တော့လေမိုးရွာ၍မနေတော့ပေ။ကောင်းငင်သည်မုံမိုင်းမိုင်းဖြစ်ကားလေကစိမ့်၍တိုက်နေသည်။မိုးပြင်းထန်စွာရွာအုံးမြစ်အရေရောင်များပေသည်။မိုးကြတွင်တပြိုင်လောက်သာခက်စိမ့်စိမ့်ရွာခဲ့ဘူး၏။အိမ်ထဲသို့ကားဝင်လိုက်တွင်တအိမ်လုံးတိတ်ဆိတ်နေသည်။အိမ်တကားကိုကိုပါဆောင်လာဖွင့်ပေ၏။ဘုံမွန်၌အိမ်ပေါ်မှာရှိပါတယ်။ကိုပါဆောင်ကပြောပြ၍သူသည်လေကားကိုတန်း၍တက်သည်။ဘုံမူနိုင်အိမ်ခမ်းမဲ့သို့သွားကခန်းကြီးကိုဆွဲလိုက်၏။နောင်မီချိန်ကလထိုင်းတလုံးပေါ်တွင် secret တထောင်းထောင်းထောင်းပွားနေသောကိုကိုနိုင်ကိုတွေ့ရသည်။ကိုကိုနိုင်မွေရောကိုကိုနိုင်ကသူ့ထုံစံအတိုင်းကောင်းချိန်ခါခေါ်ပြန်သည်။ထိုင်လေ။စင်းလေးတွေတိတ်တောက်တာပဲဗျာ။အတူတူမိကုံငွေများကိုလည်းနဲ့ရန်ရင်ထိုင်ကပြောပြ၏။ကဲမွေကဘာတွေဘလို့ဆုံးဖြတ်ခဲ့တဲ့လဲ။အတူတူအရေးတကြီးမေးလိုက်ရင်ကိုကိုနိုင်သည်တစုံတရာမဖြေပဲမျက်လုံးအကြောင်ကြီးနဲ့သူ့ကိုစိုက်ကြည့်နေ၏ဘယ်လိုဆုံးဖြတ်တဲ့လဲဟုတ်လားသူ့ကိုဝင်တက်ကကိုကိုနိုင်ကမိကုံထုံလိုက်သည်၏ဟုတ်တယ်လေမင်းညာကသူပြောတဲ့သုံးရစီတယ်လေဟုတ်ပါတယ်ဟုတ်ပါတယ်အချိန်စီလို့အဖြေပေးပါတယ်ကိုကိုနိုင်အတန်ဒီအာကောင်ချောင်ကြီးနဲ့မောမောပန်ပန်ပြောနေုံမကမျက်တွင်းများကလည်းချောင်ကြကအေးရွားပုံမရပြီ။ထာယာမတရီတရိုင်နဲ့ထသွားကသူ့ကောင်းအောင်မှဇာအိတ်တဲ့အိတ်ကိုယူလာ၍အတွက်လက်ထဲသို့ထည့်လိုက်၏။ဒါခမရရဲ့မွေအဆုံးဖြတ်လေ။သူ့ရောသူခုပဲပြန်လာလိမ့်မယ်။အိန္ဒိယကပြန်လာမှသူ့ဖေဖေနဲ့မတွေ့ရသည်လို့သွားကြတော့တယ်။ဝန်ကနေမြင့်အတန်မြောင်ကိုကိုနိုင်သည်ချိန်ကလထိုင်းပေါ်ပြစ်လည်လိုက်သည်။အတွက်ဒီဆောင်ကိုတုံတုံရင်နဲ့ဆွဲယူကဖက်လိုက်၏။ကိုကိုနိုင်ယူသည်စွာစာရေးလိုက်ပါသည်အမှန်တော့ခုစားထဲမှာရေးမဲ့ကိစ္စကိုမွေးနဲ့ကိုကိုနိုင်မျက်နှာချင်းဆိုင်ပြောသင့်မိမဲ့မွေးမဒီစကားလုံးတွေပြောဖို့အားမရှိပါဘူးမွေးရဲ့နှုတ်ခမ်းကမထွက်ရပါဘူးဒါကြောင့်စာပေါ်မှာရေးပြတာပါပဲကိုကိုနိုင်ရဲ့မေတ္တာတွေကျေးဇူးတရားတွေတော့မွေးပေါ်မှာအနန္တပါပဲ
မွေးပေါ်မှာမြင်မြန်နုံနုံချစ်ခဲ့တာလည်းမွေးသိပါတယ်။ကိုကိုနိုင်မှတ်မိအောင်ပါပေါ့။မွေးကိုချစ်တယ်ဆိုပြီးပထမဆုံးပေးတဲ့အစာအရှိကြီးလေး။အဲ့ဒီထဲမှာမွေးရဲ့အရင်ချင်းတွေကိုတော်တော်ချီးကျူးခဲ့ပါတယ်။ဒါပေမဲ့ကိုကိုနိုင်နဲ့လက်ထပ်ပြီးမွေးဟာကိုကိုနိုင်အတွက်ဘာများဆောင်ရွက်ပေးနိုင်ခဲ့သလဲ။လက်ထပ်ကြတဲ့၅နှစ်ဆိုတဲ့တက်တန်းမှာလာရှုမနေတဲ့တလားသာလင်မယားနဲ့တူခဲ့ကြတယ်။မွေးရဲ့မိသားစုဒုက္ခတုခရင်းနဲ့ပဲမွေးဟာအချိန်ကုန်ခဲ့တယ်။အမန်တော့မိမတယောက်အနေနဲ့မွေးဝတ္တရားမကြေခဲ့ဘူး။မွေးဟာကိုမိသားစုအပေါ်မှာပဲတည်တံ့မှုပိုခဲ့တယ်။ကိုကိုနိုင်ပြောသလိုမွေးဟာအင်မတန်တော်ပြီးအစွမ်းရှိတယ်ဆိုတာမှန်တဲ့လောက်မှန်ပေမဲ့မိမမှာတကယ်တမ်းရှိတဲ့အရေးအချင်းမွေးမှချွရင်ခဲ့တယ်။အဲ့ဒါဟာပါလဲဆိုတော့မွေးတားမွေးပြီးမပေးနိုင်ခဲ့ဘူး။ခုလဲဆရာဝန်ကတားမွေးဖို့အင်အားမွေးမှမလုံလောက်သေးလို့ကလေးမရှိအောင်နေရမယ်ဆိုတော့မွေးရလူရှိရှုံးနေတဲ့မိမပဲအိန္ဒိယကပြန်ရောက်တဲ့နေ့ကမွေးရကိုကိုနိုင်မိမသားလေးမွေးတယ်လို့ပြောလိုက်တာနဲ့တပြိုင်နက်ကိုကိုနိုင်ရဲ့မျက်နှာဝင်းပြီးကြည်သွားဖို့မွေးတစ်ခါမှမတွေ့ဘူးသေးဘူးအတွက်ဒီခတရယနာကကိုကိုနိုင်မျက်နှာကိုလှမ်းယူကြည့်မိ၏ကိုကိုနိုင်ကတော့သူ့ကိုမကြည့်မျက်နှာချက်တွင်တစ်ခုခုပဲမြင်တွေ့နေရသလိုစိုက်ကြည့်နေသည်သူသည်ကရုံကရင်ဖြစ်ရမှစာကိုဆက်ဖက်ပြန်၏တားဆိုတဲ့အတီကကိုကိုနိုင်ရဲ့နှလုံးသားကိုဘလောက်ရှင်ပြုံးသေးတယ်လဲ။မွေးအရှိကြီးမရေပြားစေနဲ့တော့။မွေးရကံကိုကခင်းတဲ့လူပါ။မွေးတိုင်းနဲ့မွေးကံသာရှိပါစေတော့။မမီပြီးခဲ့တဲ့အိမ်မှာကိုကိုနိုင်သားရဲ့ကိုကိုနိုင်မိမရဲ့အတူတူနေရပါ။မွေးတော့လီတို့နဲ့အတူနေပြီးမွေးလိုပဲအဆုံးနာယောဂကြောင့်ဒုက္ခတွေအနန္တရောက်နေကြရှာတဲ့လူသားတွေကိုအကူအညီပေးဖို့မွေးခန္ဓာကိုယ်ကိုလှူလိုက်ပါတော့မယ်။မွေးကိုပေးတဲ့အစိမ့်တွေကိုလည်းကိုကိုနိုင်မိမကိုပေးပေးပါမပေးလို့လို့မွေးကိုအပိုင်ပေးပြီးသားဆိုရင်လည်းပစ္စည်းတွေကိုအစုံနာလူနာများစောင့်ရှောက်ရေးအသင်ကိုလူဝင်ပြုပါမွေးကိုခွဲခွာရလို့ခံစားရတဲ့ဝေဒနာဟာလေတသားလေးမျက်နှာကိုမြင်ရတဲ့အခါတိုင်းတဖြည်းဖြည်းသက်သာလာမှာပါပဲခုလိုချစ်တဲ့သူတွေနဲ့အပန်ပန်ကြွေးကွင်းရခြင်းဆိုတဲ့ဒုက္ခတွေအနန္တကိုဒီလောက်တွေ့ရတဲ့မွေးတရားမရဘူးဆိုရင်မွေးလောက်မိုက်တွင်းနေတဲ့သူဟာမရှိတော့ဘူးဒုက္ခဒုက္ခဆိုတဲ့အကျူတရားတွေကိုဖန်နေတာဟာဘဝအစဉ်စကစိတ်အကြောင်းရင်းခံတွေကြောင့်ဒီစိတ်နဲ့လောဘဒေါသမောဟအကြောင်းရင်းခံတွေကြောင့်ဇောရီကြောင့်မွေးဟာဝိတုကအစဉ်တွေကိုခံရတာပဲဒီအကြောင်းရင်းဖြစ်တဲ့စိတ်ကိုပြတ်ရပြတ်ကြောင်းတရားရှာဖွေလို့တွေ့ခဲ့ရင်တော့ကိုကိုနိုင်ရဲ့မွေးတယောက်ဒုက္ခအတန္တရာကလွတ်ပြီးလို့အောင်မေးပြီးတော့မွေးကိုခွင့်လွှတ်ပါနှစ်ယောက်တူတကွပေါင်းသိမ်းခဲ့ကြစဉ်အတွင်းမှာကိုကိုနိုင်ဖော်ပြခဲ့တဲ့အဆိုးတွေရှိခဲ့ရင်မွေးကိုခွင့်လွှတ်ပါကိုကိုနိုင်ရဲ့သဘောထားပြည့်ဝမှုအနစ်နာခံမှုတွေကိုတော့မွေးတသက်မမေ့ပါကိုစိတ်နှပြချမ်းမြေ့ရွှင်လန်းပါစေမွေးစာဆုံးရင်အတုတည်ငိုင်သွားတော့ဤကာယကံရှင်ကိုကိုနိုင်မပြောနေတော့သူကိုယ်တိုင်းမင်းစိတ်မထိန်နိုင်မီမွေးလေကိုကိုနိုင်နဲ့ဘယ်တော့မှမကွဲတော့တော်ရင်မှာပဲနေနေတောင်ချားထဲမှာပဲနေနေမွေးလိုက်မှာပဲအိန္ဒိယမှာနေတော့ကမွေးပြောသောစကားလုံးများကိုကြားရောင်လာသည်မွေးသည်ဘလိုများဆုံးဖြတ်လိုက်ပါလဲကိုကိုနိုင်ပဲတို့လှည့်ကြည့်လိုက်ရင်ကိုကိုနိုင်သည်လူတီကြီးလိုမလုံမရှားအထုကိုဆိုင်ကျင်နေလေသည်သူဒီကိုပြန်လာမှာလားအထုကဆိုရင်တကြီးမေးပြန်သည်လာမှာပါလာအောင်မယ်ဒီတော့အထုသည်ပါဆက်မေးရမှန်းမသိပေဒီတော့မနေနဲ့တော့လေသူစိတ်ချမ်းမှုရာစီချင်ရင်သူပြောတဲ့အတိုင်းလုပ်ပြရမယ်လို့မနေကပြောတယ်။သူပြောသလိုကျုပ်လိုက်ရောပါတယ်။ဒါပေမဲ့ဟိုမိမကိုတော့ကျုပ်တသက်မပါဘူး။ပေးစရာရှိတာပေးလိုက်ပြီးတားထွက်တာဝန်ယူတယ်။မနေကပဲဟိုမိမကိစ္စကိုဝက်လုံးနဲ့ရှင်းလိုက်တယ်။ကိုကိုနိုင်သည်ဒုံတိတိအတန်နဲ့ပြောလိုက်၏။စိန်တွေမှွေးလက်ထက်အလိုက်ပါတယ်။ကျုံမြန်နိုးတဲ့သူကတော့လက်လွတ်ရသေးတာပဲ။ဒီစိန်ကျုပ်မလို့ချင်ပါဘူး။အတူတူဘာမှပြန်မပြောနိုင်မဲအကြောင်းသားငိုင်းနေမိ၏။မွေးဟာတော်တော်စိမ့်နိုင်တဲ့မိန်းကလေးပဲ။ကျွန်တော်ကိုစားပေးခဲ့ပြီးသူဖေဖေစီထွက်သွားလျက်။ဟိုမိမကိုကြောက်ပြီပဲသူလောက်တာအတိတ်ပဲမရှိဘူး။အတူကညီး၏။သူ့ကြောင့်နဲ့ဗျာသူနဲ့ဝေးနေရင်ပြန်ဆက်ကြမှာပါတဲ့။ဒါကြောင့်သူအဝေးကိုရှောင်တဲ့လေ။ကိုကိုနိုင်သည်ဟိုညာကလေးကအိတ်ပုံမရစပင်းများမှလေးဖွာလန်းကျဲကစေလိတ်လက်ချောင်းညက်ကစောင်းချောက်ထိုင်နေသည်မှာအတော်ပင်ပုံစိုးပန်းစိုးဖြစ်နေပုံရသည်သူတို့နှစ်ယောက်သည်အတွေ့ကိုသည်နှင့်ငြိမ်သက်နေကြ၏
ခမားနဲ့သူခီးအတွက်ကြောင့်အောင်မဲဆိုဘဲတော့လေကိုကိုနိုင်ကအတွက်ကိုလှမ်းမိဤတပက်ခအတွက်ဖြေဆုံးရင်းကိုကိုနိုင်သည်တပက်ခဟုလိုက်ဆိုလိုက်ဤကိုကိုနိုင်စိတ်ထဲတွင်ထိုစကားလုံးကိုရွေးရသည်ကိုပင်မနှစ်မျိုးသလိုဖြစ်လာသည်တပက်ခဆိုသောနေ့ကိုရောက်ရပြီအောင်တော်မီသူတို့အိမ်နောက်ဤအပေါင်းအသင်အတွဲဆက်တို့ဤပုံတစ်မျိုးအပြောင်းအလဲသည်တပက်ခပေါ်တွင်သတိတီးပြီအောင်တော်မီတပက်ခမှစတင်၍မှွေးသည်ဤအင်ဂျင်ကိုခွဲခွာမီဖြစ်၏ဤအပြောင်းလဲကြီးတစ်ခုကိုကိုကိုနိုင်ကလက်မခံသည့်အတိုင်းသူစိတ်ထဲတွင်နေလန်းရှာကြည့်၏အမှန်တော့မွေးတိမြသောရွေချက်သည်မဆိုးပေအပြောင်းလဲမဖြစ်ပေထိုရွေချက်အောင်မြင်အောင်မလုံနိုင်ပေဘူးလားကိုကိုနိုင်သည်သူ့ကိုယ်သူမေကွန်ထုတ်၏မွေးဘက်ကပြန်တွေးလိုက်ရင်လဲဝန်နေစရာပင်ဒီရုပ်ထွေးနေနေသောပေါင်းသင်းဆက်ဆံ၏အကြောင်းမှ၎င်းဘဝ၏အခက်ခဲကြောင်းမှ၎င်းခန္ဓာကိုယ်ရောစိတ်ပါချိန်မိထိုးပေါက်လိုအကြသို့ဝင်လာပြီးကမှကိုနင်းဘဝတူကိုစားရည်စရာသားသမီးလေးတစ်ယောက်မှမထားခဲ့နိုင်ခဲ့သည်ကိုမွေးအဖို့ကျဉ်းနှံ့နိုင်မည်မဟုတ်ပေကိုစားရည်နိုင်သောအဆုတ်ယောဂါကုစေယုံကြီးတစ်ခုကိုတိဆောက်ပြီးထားခဲ့နိုင်သေးပါမူသူဘဝတွင်ကျဉ်းနှံ့ဖွယ်အများကြီးပင်ဖြစ်၏ဤကျအဆောက်ခေပိုင်းမှပိရမစ်ကြီးလိုပင်ကြောက်သားဖြင့်ကဘာတီအဆောက်အဦးကြီးများမဖြစ်စီကမူလူဖြစ်ခဲ့ရသည့်အထိမ့်မဲ့လူသားတို့၏လောအားနှင့်အသွေးအသားဆုပ်ယုပ်ကုန်ခန်းသည့်အထိစူးစမ်းပေးခဲ့သောအထိမ့်မဲ့ဖြစ်တော်ကြံရည်ခဲ့နိုင်သည်ဒီအထိမ့်မဲ့တစ်ခုကြံရည်ရန်အတွက်သူကိုခွဲခွာ၍မွေသွားမည်ဆိုသည်မှာလုံလောက်သောအကြောင်းမဟုတ်ပေမိမစိတ်ဆိုသည်ကလည်းတိနိုင်ခဲခဲစွာတကားမွေစိတ်ထဲတွင်နောင်မိမသည်တောင်းမွေးပြီးနိုင်၍ကိုကိုနိုင်ကအချစ်ပိုခြင်းပိုမည်ဟူသောအတွင်းနှင့်သူရှောင်ထွေးရစီခြင်းချင်းဖြစ်ခြင်းဖြစ်မည်ဒုတိယအချက်ဖြင့်မွေးကတင်ပြသည်မှာသူသည်ယောဂသည်ဖြစ်၍ကွာသိမ့်သည်ဟုဆိုသည်ကိုလိုဂျနာရီလှုပ်ချင်နာရီအောင်ဤမျိုးသိမ့်၍သူများလှုပ်လို့သည်လှုပ်ပြီးကဲ့သို့တဦးအပေါ်ဒီလောက်စိမ့်ကားရမည်မှာလဲတရားသဖြင့်ဖြစ်ပါမည်လားကိုကိုနိုင်သည်လည်းတနေရာတွင်မထိုင်တော့ပြီဟိုဟိုသည်သည်ရှောင်ရမစာအုပ်ပြီးလို့ရှိရာထားသွား၏အတွတီလေပြင်းတွင်ရက်ကအပြင်းတို့ငေးမိ၏ဟင်းလင်းပွင့်သောကောင်းကင်ကိုမြင်ရလျင်ပြက်သားသောအကြံဉာဏ်များရလို့ရညာမျိုးရည်ကြီးမိ၏ကောင်းကင်တွင်မြင်ကလည်းအကြံအိုက်သူ၏မျက်နှာလိုမိုးသားများနှင့်အုံပိုင်းကကြီးကြီးလေးလေးမရှိပေအမှန်တော့အသေးနှလုံးကပေါ်လာသောသူ၏စိတ်ကူးကိုကောင်းကင်မြင်ကဘလို့မှအဆုံးဖြတ်ပေးနိုင်မည်မဟုတ်ပေသူ့အုံနောက်ကသာဆုံးဖြတ်ရမည်ဖြစ်၏စီးဝိုင်းလေးနှင့်နှကွင်းကြဲကြဲကိုပန်းကအသားမင်းအကြီးတန်းလာသောမျက်နှာဝိုင်းလေးနှင့်ကလေးမလေးမျက်နှာတွင်မြင်ကညူစိမ့်စိမ့်နှင့်ဆူဆူပြပြဖြစ်လာကမျက်လုံးလေးဝင်းဝင်းလက်လက်နှင့်ချစ်ဖွဲ့ကောင်းလာသောမင်းကလေးလက်ထပ်ပြီးနောက်ပိုင်းကျတော့လေဖြစ်ပေါင်းဆောင်သောဘဝတန်ခံနိုင်ရှိသောနှလုံးသား၏အထိမ့်မဲ့သပွဲတောက်ပါသောမျက်လုံးအဆုံသည်တည်ငြိမ်၍တကူရှိလာပြန်သည်ထိုမျက်လုံးလေးတွင်နှင့်အစဉ်တွေ့ခဲ့ရာတိုင်းသူနှလုံးသားတို့သည်လည်းအင်းမြချင်နေခဲ့ရ၏အိန္ဒိယမှာရောကလည်းထိုမျက်လုံးလေးနှလုံးသားသူပတ်ဝင်ခြင်းတွင်မရှိခဲ့ပါလင်သူထိုများကြကြဖြောဖြောရွှင်ရွှင်နေနိုင်မည်မဟုတ်ပေသူသည်ပြတင်းမှခွာလိုက်၏သူဆုံးဖြတ်ချက်အတိုင်းလုံရန်ဆုံးဖြတ်လိုက်သည်သူကပြတင်းကိုနောက်ခံ၍အခန်းတွင်သို့ကြည်လိုက်လျင်ကိုကိုနိုင်သည်စာအုပ်ပြီးတော့နားတွင်ရဲမြဲရဲနေ၏စာတအုပ်ကိုသူ့လက်ထဲတွင်ဖွင့်၍ညာလက်ဖြင့်ကင်ထားသည်ဘေဘကမူစာအုပ်ကြော်ရဲမှပန်းပွင့်ချောင်းနှင့်တူသောအခက်၆လေးတခုကိုကြည့်နေသည်အခက်လေးသည်ဝါညင်းညင်းအယောင်ကလွဲ၍ပါအစင်းမမရှိသွေးချောက်ချောက်ဖြစ်နေသည်ကိုကိုနိုင်ကထိုအခက်လေးကိုညင်ညင်သာသာကန်၍နေသားတကျစောက်ထဲသို့ပြန်ထားလိုက်သည်မိုးသားများသည်အုံတထက်အုံမိုင်းကပြိုတော့မလုံညုံမောင်းလာကြ၏ကမာရွအိမ်တွင်မူမွေးသည့်ဖေဖေကိုကရော၍ပြီးပြီသူရခင်ကအိတ်သောအိတ်ခန်းလေးကိုအထွေအားရှင်းခိုင်းလိုက်၏မိတိလာကပြန်လာရင်သူလာ၍နေမည်အစီအစဉ်ကိုပြောပြတော်လဲသူတယောက်ထဲလာကိုကိုနိုင်နဲ့အတူလားဆိုသည်ကိုမူမွေကတိတိကျကျမပြောပြီအိမ်လေးကိုအထူးဆန်းတပွဲလေးပတ်ခြင်းဤထိုအိမ်လေးတွင်နှစ်ယောက်လက်ထပ်ခဲ့ကြသည်မွေသည်လူဘဝဤများပြသောအကွေများမြန်ဆန်သောအပြောင်းလဲများကိုပြန်၍တွေ့မိဤသူသဘောအလျောက်ဖြစ်ပျက်သောအကြောင်းတို့သာဒီဟု၍စိတ်ကိုလွတ်လိုက်ပြန်တော်လဲတသက်သာသာရှိ၍သွားပြန်သည်အိမ်ဤခေါင်းရမက်ဖရာကန်းတို့မဝင်ခင်အိမ်ခံနေရန်တွင်မူဒီစရုံမောင်မောက်ကြီးများနှင့် BA BLC ဒီဂရီဘွဲ့ရဝတ်ဆောင်များကိုဝေး၍ရိုက်ထားသောလေးနှင့်ထွေတို့၏ပုံမှာအိမ်ခံဤစိတ်ကြီးလိုဖြစ်နေပေသည်သူတို့မျက်နှာများသည်လိုချင်သောဆန္ဒကိုဖြောင်ပြူစွာရခြင်းဟူသောနှစ်သိမ့်မှုဖြင့်
ရွှင်လန်းအားရဆိုပြည်လျက်ရှိပေသည်။မွေသည်ညီမများပုံကိုအတန်ကြာစိုက်ကြည့်ပြီးမှဖျားကန်းနေသူဝင်ခဲ့၏။မိမိမမနှင့်ဖွားဖွားတို့၏ကွယ်လွန်သူပုံများမှဖျားစင်အောင်နေရန်တွင်ချိတ်ဆွဲထားလျက်ရှိသည်။ဟုတ်ကဲ့ပါရှင်။ဆရာမကြီးကနေရေးသားခဲ့တဲ့မွေလုံးချင်းဝိတုရှိမှအပိုင်းစနစ်ကိုဗတ်ပြပေးခဲ့တာပဲဖြစ်ပါရဲ့ရှင်။နားဆင်ပေးခဲ့ကြတဲ့တူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါရယ်နော်။ဆက်တင်ပိုင်းလေးကိုလည်းဆက်လက်ဆောင်မြော်ရင်နောက်ထပ်စီစဉ်ကောင်းလေးတွေကိုလည်းအားဖြင့်ဝင်ရံပေးကြပါအောင်နော်။ရူးမိသားစုဝင်အားလုံးလည်းပြီးကင်းလို့ကျန်းမာကြပါစေရှင်။